အလုံးမင်္ဂလာပါရှင်ခိုချစ်စု channel လေးကနေပြီးတော့ပြောင်းလဲဂျူဆူလိုက်ပါတယ်နော်ဒီနေ့ video လေးကတော့အခုစမြတ်လွယ်ပြထားတဲ့ chart bag Tony Lee ကိုမျှဝေပေးပါမယ်နော်ဒီ aid လေးကိုထိုးဖို့အတွက်သုံးပြထားတဲ့ chip ကတော့ IR44pline ကို SI 835ကိုသုံးပြီးတော့ထိုးထားပါတယ်နော် ဒီအိတ်ကိုထိုးဖို့အတွက်ခြီးကတော့တရံကို100 g နှလုံးစီလောက်ဆောင်းထားပေးပါเนาะဒီအိတ်လေးရဲ့ size ကိုလည်းကိုလိုချင်တဲ့ size တိုင်းအသေးလို့အသေးအကြီးလို့အကြီးထိုးလို့ရအောင်ဒီဗီဒီယိုထဲမှာပြပြပေးထားပါတယ်เนาะ Okay ဒါဆိုရင်ဆုမြတ်တို့ဒီအိတ်လေးကိုဘယ်လိုထိုးမလဲဆိုတာကိုစလိုက်ကြရအောင်ပထမဆုံးအနေနဲ့ဆုမြတ်တို့ခြီးไก่နီးအကไก่နီးไก่ပြီးလို့ရှိရင်ဖြ่นပြီးထိုးမယ်เนาะဒီလိုမျိုးဖြ่นပြီးကိုជីနှိ 3 4 4 2 3 4ดี000ကိုလေအရင်ကြိလက်ကျင့်နေအောင်မထိုးနဲ့เนาะအာပုတ်ပွားလေးပဲထိုးမယ်2 3 4အဲ့လိုပဲ2 3 4 000နဲ့ကိုလမ်းမလောက်ရအောင်ထီထိုးတော့မှာเนาะโอเคဒီမှာအစပြန်ဖွင့်ပြီး0000နဲ့ထိုးလာတာ ကိ S <S ုလမလောက်ထိရအောင်ထိုးလာတယ်เนาะဒီနေရာမှာပုံတိန်ကြီးမရှိဘူးတကယ်လို့ဆွမျက်ထိုးပြတဲ့ site ထဲជីပီထိုးချင်တယ်ဆိုရင်ထိုးသွွားလို့ရတယ်ဖွင့်ပြီး000နဲ့ကိုလိုချင်တဲ့ site လောက်ထိုးသွွားလို့ရတယ်ဆွမျက်ကတော့ဒီပထမဆုံးအိမ်ရဲ့အောက်ခံပေါ့เนาะအောက်ခံကိုကိုလမလောက်ယူတယ်เนาะဒီမှာကိုလမလောက်ပဲယူတယ်ဆွမျက်လွယ်ပြတဲ့အဲ့ဆိုရင်အောက်ခံကိုလမယူထားတဲ့အဲ့လေးပေါ့เนาะဒီ site လေးပဲထိုးပါမယ်เนาะအနေတော်လေးမို့လို့ โอเคဒါဆိုရင်ဒီလိုမျိုးဒါလေးနဲ့စရင်ပြက်ရမယ်เนาะပုံတင်นี้မရှိဘူးဘယ်နှခုလဲဆိုတာကိုထိုးကျင်တဲ့လောက်ထိုးလို့ရတယ်ကိုသုံးတဲ့ခြေပေါ်မှာမူတီးပြီးတော့စွေမြတ်တစ်ခြေ సై ကြည်လို့ရှိရင်လဲဖွွန်ပြီးနဲရင်แน่မယ်ပေါ့เนาะအဲ့လိုမျိုးလေးလေးလေးနဲ့တာထိုးပြီးတော့ဟိုဟာဖြစ်သွားလို့ရတယ်เนาะလိုချင်တဲ့ సై တိုင်းဒါဆိုရင်ဒီနေရာမှာစွေတုံးစထိုးမယ်เนาะစထိုးမယ်ဆိုတော့ကစွေမြတ်တို့ဒီမှာ လေးနဲ့လေးနဲ့စာတာပြက်ပြီဆိုရင်ဒီနေရာမှာပထမဆုံးဖွင့်မြေနှစ်ချက်တက်မယ်เนาะဖွင့်မြေနှစ်ချက်တက်မယ်1 2နှစ်ချက်တက်ပြီးလို့ရှိရင်အက်အက်ကနေရေလို့ရှိရင်1 2 3လေးဘောင်းမြောက်မှာတိုင်ရှီထိုးမယ်เนาะလေးဘောင်းမြောက်မှာတိုင်ရှီထိုးမယ်တိုင်ရှီရဲ့တစ်တိုင်ကဖွင့်မြေ3ချက်စာမြေတဲ့အတွက်ရွရွတိုင်ရှီတစ်တိုင် နောက်တစ်ပောက်မှာတိုင်ရှီတတိုင်းနှစ်တိုင်နောက်တစ်ပောက်မှာတိုင်ရှီတတိုင်းသုံးတိုင်ရိုးရိုးတိုင်ရှီเนาะဒါမျိုးလေးဒါဆိုရင်ဒီနဘေးကဖွတ်မီလေးကိုပါရေးမယ်ဆိုရင်တနှင်း3 6 6ဆိုတဲ့သဘောရရမယ်เนาะဒါမျိုးလေးဒါပေမဲ့ဆွေမြတ်တို့ကအာနောက်တရောင်ကိုချိန်ရမှာဖြစ်တဲ့အတွက်နှောက်ဆုံးတိုင်ကိုဆွေမြတ်တို့ကအကုန်လုံးမဖြုတ်ပဲねဒီနေရာလေးမှာ ဒီလိ example, because, ုမျိုးအနေထားလေးမှာထားမယ်။ဒီလိုမျိုးအနေထားလေးမှာထားပြီးလို့ရှိရင်ကိုယ်နှစ်တက်တဲ့အရောင်ကိုထိုးမယ်ဆိုပြီးစိတ်ကူထားတဲ့အရာလေးကိုဒီမှာလာထည့်လိုက်ပါ။ဒါမျိုးလေး။နော်။ပြီးလို့ရှိရင်ဒီအရာလေးနဲ့ပဲဒီအစလေးတွေကိုသိမ်းသွားမယ်နော်။ဒီဒီအသားရောင်ခြိစောက်ကိုလည်းဆမေတို့ကတဲသွားရမယ်။ဟိုဘက်ကူရအောင်နော်။ခြံကဲလုံးမရဘူး။ဒါမျိုးလေးတပောက်မှာတပောက်မှာ ပ ାଇ ချိန်တတိုင်းနဲ့၄တိုင်ထိုးမယ်တတိုင်းပြီးရအစလေးကိုဒီလိုမျိုးဆွဲစိတ်ပေးပါเนาะဒါမျိုးလေးပြီးလို့ရှိရင်၂တိုင်တဘောက်မှာတစ်ချက်စီနဲ့เนาะပြီးရင်၃တိုင်၃တိုင်ရပြီเนาะပြီးလို့ရှိရင်၄တိုင်၄တိုင်မျောင်းလာဆိုရင်ဒီပုံစံအနေထားလေးနဲ့ပဲထားမယ်เนาะမဖြုတ်ပဲနဲ့တစ်ခါ ဒီဖြူရောင်ဆင်းဆွဲရောင်ခြေစလေးကိုလှော့ပြီးတော့ဒီအသားရောင်စလေးကိုပြန်ကင်မယ်ပြီးရင်ဒီမှာဒီလိုမျိုးဖြုတ်မယ်ပြီးရင်ဒီသားရောင်လေးနဲ့လေးတိုင်ပြန် throw မယ်တစ်ဒီအစလေးကိုနည်းနည်းဆွဲပေးဖို့မမေ့နဲ့နော်အဲ့ဒါမှလှလှလေးရမှာတစ်နိတောပြီးရင် လေးเนาะလေးလေးခုမြောက်ဆိုရင်ဆွေမြတ်တို့ကပုံမှန်အတိုင်းပဲဒီလိုမျိုးလေးခြံထားမယ်ပြီးရင်ဒီအသားရောင်ချီစအဆင်းသွေးရောင်လေးကိုပြန်까요င်မယ်ပြီးရင်ဒီမှာလေးတိုင်ပြန်ထိုးဒီလိုပုံစံနဲ့ပဲဆွေမြတ်တို့ကအစုံ ठी ရအောင်ထိုးသွားမယ်ဒါဆိုရင်ဆွေမြတ်တို့ကလေအစလေးကိုလည်းတခါတည်းသိမ်းသွာပြီးသားလေးဖြစ်တယ်ပေါ့เนาะအဲ့လိုမျိုးလေးတခါတည်းသိမ်းသွာမယ်เนาะသုံး လေโอเคเนาะဒါဆိုရင်သဘောပေါက်ပြီဆိုရင်ဒီလိုမျိုးလေးပဲဆုမြတ်တို့ကဒီအစုံးအထိရအောင်ထိုးလာမယ်ပေါ့เนาะဒီအစုံးကိုရောက်ပြီဆိုပြန်ကြည့်မယ်เนาะโอเคเนาะဒီမှာဆုမြတ်တို့ထိုးလာလို့ဒါမျိုးရမယ်เนาะဒါမျိုးရမယ်ဒီနောက်ဆုံးကိုရောက်ပြီဆိုရင်နောက်ဆုံးမှာကြတော့ဆုမြတ်တို့အာဒီအတန်းမှာပေါ့เนาะနောက်တစ်ဆင့်တက်မှာကြတော့ခြိစမပြောင်းဘူးအကုန်လုံးဖြုတ်လိုက်မယ်เนาะဒီတန်းမှာ တလျောင်းကိုနှစ်တန်းနှစ်တန်းထိုးရမှာမို့လို့ပြီးလို့ရှိရင်ဖွွန်မီနှစ်ချက်ထိုးမယ်။အာဖွွန်မီသုံးခါထိုးမယ်။ဖွွန်မီသုံးခါ။တိုင်ရှိတတိုင်းကဖွွန်မီသုံးချက်စာမြင့်တဲ့အတွက်ဖွွန်မီသုံးချက်ထိုးပြီးတော့ပြန်လှဲ့မယ်။ပြန်လှဲ့ပြီးလို့ရှိရင်ဆွေမြတို့ကဒီတာယောင်းစလေးကိုလည်းထားခဲ့လို့မရဘူးနော်။ပြန်ပြီးတော့ခေါ်သွားရမယ်သူကို။ပြန်ပြီးတော့ဟိုဘက်ကိုတယ်သွားရမယ်ပေါ့။ဒီအနောက်ကနေပြီးတော့အဲယ်မယ်နော်။ဒီအနောက်ကနေပြီးတော့ဒီနားလေးမှကင်ပြီးတော့ ဒီဖုတ်မီ၃ချပ်ထိုးပြီးဒီဒူရီယာတိုင်စီရဲ့အထိတ်မှာတိုင်စီပဲပြန်ထိုးမယ်။ဒါမျိုး။ဒါဒီအစာကိုပါသေသွားရမယ်เนาะ။၁၂ပြီးရင်၃သဘောကတော့ဒီမှာဆိုရင်ဖုတ်မီ၃ချပ်ပါရေလို့ရှိရင်၁2 3 4၄ခုဆိုပြီးသဘောရရတယ်เนาะ။ဒါမျိုး။ပြီးရင်၄ခုမြောက်ရောက်ပြီးဆိုရင်ဆမတ်တို့ကဒီအဲ့ရထုံးစံအတိုင်း ဒီကွက်ကိုဒါမျိုးလေးเนาะယူလိုက်မယ်ပြီးရင်ตาหยองနေရာမှာตาหยองထိုးမှဒီတန်းမှာကြာတော့ဒါမျိုး4ပြီးရင်၄ရောက်ရင်ပုံမှန်အတိုင်းစမတို့ဆင်ဆွဲရောက်ပြန်ချိတ်မယ်ပြီးရင်ဒီတိုင်းပဲထိုးသွားမယ် နေ no, ာ်ရေယ si ူးတိ ne, ုင်ချ do, ha, ီလေးတွေနဲ့ချိန no. okay, ်ချိန်ပြီ yo, းတော့တ no. ခါဒီဘက်အဆုံးကိ ja ုရောက်တဲ့အထိပြန်ထိ ma, ုးလာမယ်เนาะโอเคဒီမှ no. ာဆွမျက်ထိုးလာတာဒါမျိုးဒ no, ီဘက်ကိုရောက်ပြီเนาะဒီမှာ၃ခုထိုးပြီးပြီး၄ခုကိုကြာတော့ဒီ pho mie ရအောက်က pho mie ရပေါင်လေးထဲမှာထည့်ပြီးတော့ရအောင်ယူပြေးပါเนาะနဘေးကြာဆုံး pho mie လေးထဲမှာထည့်ပြီးတော့၄ခုပြီးရမယ်เนาะဒါမျိုး ဒါမျိုးရမယ်နော်ဒီတန်းမှာဆိုရင်ဆွေဆွေမြတ်တို့ကအယောင်ချင်းရမယ်ဒါမျိုးနှစ်ခုထားပြီးလို့ရှိရင်ဆွေမြတ်တို့ကဒီဆင်ဆွဲယောင်စလေးကိုကိုက်မယ်နော်ဒါမျိုးဒါဆိုရင်ဒီပုံစံလေးရမယ်နော်ဒီပုံစံလေးရမယ်ဆိုရင်ဆင်ဆွဲယောင်နဲ့ဖွင့်ပြီး၃ချပ်ထိုးမယ်ပြီးရင်ပြန်လှဲ့မယ်ပြန်လှဲ့ပြီးလို့ရှိရင်ပုံမှန်တိုင်းဒီအသားယောင်စလေးကိုလည်းတဲသွွားရမယ်နော်အနောက်ကနေပြီးတော့ 8အောင်စားလေးကိုဒီအနောက်ကနေပြီးတော့တဲသွားရမယ်အမှားရင်ပြီးတော့ဒီအောက်ကနံပါတ်2တိုင်ပါတိုင်စီထိုးမယ်တိ2 3သုံးစားတိုင်းပဲဆမက်တို့ဒီနဘေးကဖုတ်မီးကိုပါရေလို့ရှိရင်တော့၄ခုပေါ့နော်ပြီးလို့ရှိရင် အသားရောင်လေးကိုပြန်ပြောင်不不းမယ်အยาวတရောင်ကိုပေါ့နော်နှစ်တန်းနှစ်တန်းထိုးတယ်အဲ့လိုမျိုးပုံစံပြီးရင်အသားရောင်နဲ့ဟိုဘက်ဆုံကိုရောက်တဲ့အထိပြန်ထိုးသွားမယ်နော်နော်ဒါဒီလောက်ဆိုသဘောပေါက်ပြီလို့ထင်တယ်ဒါမျိုး ยาวเปลี่ยนชิ้งแม่ป้อเนาะพี่ดิ่แบบอสงที่อยากเอาเปลี่ยนโทมဲย่องชิ้งพี่รอเบียงเปลี่ยนผิดทัวพี่เนาะอะผุนเซ็นซวนญามาตาผิดทัวพี่เนาะโอเคเนาะดิ่นบ3มาแลดิ่ปုံซันเนี่ยอสงที่อยากเอาโทละเลยเนาะอสงมาปုံมันต้ายดิ่ยองแน่สุยิง4คู่เบโทไล่เลยเนาะดิ่ดิ่นบ3ตันมาสุยิงสมัยตกดิ่นอตะนอตะตันกูเตะลูกชิงยองมาชิ้งเตบูป้อเนาะด่าจอกด่ามิโอ ပြင်းဒီရောင်နဲ့ပဲဖွင့်မြီသုံးခတ်တက်မြဲပြန်လှဲ့မြဲတကယ်ဆိုရင်တော့ထိုးသွားလို့ရနေပါပြီစမက်ကနားမလဲမှာဆိုလို့ပေါ့เนาะပြင်းဒီအစလေးကိုအနောက်ကိုအနောက်ကနေတဲမြဲပေါ့เนาะခြံတားလုံးမရဘူးเนาะပြင်းဒီအသားရောင်နဲ့ပဲဒုတိယပောက်မှာတိုင်နှစ်တိုင် แล้วเปลี่ยนอย่างชิงเปลี่ยนดิเส้นสวนเล้เนี่ย4ได่เปลี่ยนโทเนาะตามือเล4ได่เปลี่ยนโทมั้ยเนาะဒီပုံစံလေးဒီပုံစံလေးเนี่ย အစုံတိရအောင်ပြန် throw လာမယ်နော်ဒီအစုံတိရအောင် throw လာမယ်ဆိုတာတဲ့အစမြတ်တို့အခု throw နေတာအဲ့ရဲ့အောက်ခံပေါ့နော်အောက်ခံဒီလိုမျိုးအစုံတိရအောင် throw မယ်ပြီးရင်နောက်တစ်စစ်ကိုရောင်းချင်းပြီးတော့ပြန်လှဲ့မယ်အကုန်လုံးအာရှစ်တန်ပြီးသွားတဲ့အထိ throw မယ်ပေါ့နော်ဒီလောက်ဆိုသဘောပေါက်ပြီဆိုတော့ throw သွားမယ်ဘယ်လောက်ထိရောက်ပြီဆိုရင်ရှစ်တန်ထိရောက်ပြီဆိုရင်စမြတ်ပြန်ပြပေးမယ်နော်စမြတ်တို့ဒီမှာ throw လာတာ2 3 4 5 6 8 1 ရှိခုနော်ရှစ်တန်းထိုးလာတယ်ဒါကြတော့အဲ့ရဲ့အောက်ခံနော်အောက်ခံဆိုရင်ဒီအခုတက်မဲ့တန်းကိုကြတော့သေချာလေးကြည့်မယ်နော်ဒါဆိုရင်ဒီမှာထိုးမယ်နော်ဒီမှာဖြုံးပြီးသုံးခါတက်မယ်ဒီတန်းကိုသေချာကြည့်ပါနော်သူများတော့ကအရောက်မချင်းသေးပဲနဲ့ ဒီမှာလေးတိုင်ပြအောင်ထိုးလိုက်တယ်เนาะဒီတန်းမှာပြင်ဖွင့်ပြီးသုံးချက်တက်တယ်ပြီးလို့ရှိရင်ဒီနေရာလေးမှာဒီဒီအရင်ကြက်ကြက်ပောက်လေးမှာပဲเนาะဒီပောက်လေးမှာတိုင်ရှိသုံးတိုင်ထိုးလိုက်မယ်တိုင်တပေါက်တဲ့မှာเนาะပောက်တပေါက်တဲ့မှာနှစ်တိုင်သုံး ຕົ້ມຊོ་ຍິນດີພົ່ນມີຕົ້ມແຊບປາຫິເລລຸຊິຍິນຕິຫນຶ່ງ3 4ເລສຸບີ້ຕາບໍຍາມແບບປີ້ງດີນິຍາມາອຍ່ອງໄຊເມເນາະດາມືອຍ່ອງໄຊເມຍ່ອງໄຊປີ້ປີ້ຊོ་ຍິນດີມາເນາະດີນາມາດີຕາຍຊີຕະໃດມາພົ່ນມີອັນຕາຍຊີຕະໃດມາຕາຍຊີຫນ້າຕາຍວິນແບບດີກັດລັດເລໆປໍເນາະເອີ້ດີມາດີອຍ່ອງແນ່ອ້າຍ່ອງແນ່ຕາຍຊີນິຍາມາດີຕາຍແບບໂທແມ່ຕະໃດ ຫນ້າຕາຍອະລຸແບຫັ່ນລະຫຼິທູຕົວແລນໍປຽຍດີນາມາຫນ້າຕາຍທູເມອະລຸຕົງດາຍປຽຍເນາະຕດາຍ4ດາຍ4ດາຍຍາວມາໂຊຍິນອຍ່ອງໄຊເມນໍຍາວໄຊພີລໍດີສິ່ງສວຍເລແລະດີຕາຍາວເນຍມາຕດາຍ ຫນ້າຕາຍເນາະປ່ຽນຕົງຕາຍເລຕາຍດາມືເລຕາຍຍ້າມາຊို့ຍິນປົກກະຕິອຍ່ອງແປນໄຊມາແມ່ຍ່ອງແປນໄຊແມ່ຊို့ຍິນດິມາຕາຍ່ອງແນ່ແປນໂທອဲ့ລຸແນ່ອະສົງທີ່ຍောက်ອອງໂທແມ່ດີດောက်ເນາະທາງດောက်ເລຫູຍောက်ຕွားອອງບໍເນາະດີດောက်ເລຫູຍောက်ຕွားອູ້ປ່ຽນຈີ້ແມ່ເນາະ โอเคဒီမှာဆံမြတ်တို့ထိုးလာတာဒီတောက်ကိုရောက်ပြီเนาะဒီတောက်ကိုရောက်ပြီဆိုရင်ဒီမှာယောင်ချိမ့်မယ်เนาะပုံမှန်အတိုင်းယောင်ချိမ့်လိုက်မယ်ပြီးလို့ရှိရင်ဒီမှာယောင်ချိမ့်ပြီးလို့ရှိရင်အသားယောင်တဲ့ဒီအတောက်မှာဆိုရင်တော့ပောက်တပေါက်တဲမှာ၄ချက်ထိုးပေးရမယ်ဆံမြတ်တို့ကကိုေးကွေးလေးဖြစ်သွားအောင်ဆိုပြီးတော့လေအတောက်လေးတွေမှာဒီဒီဒီနားထိုးသလိုမျိုးဒီမှာပောက်တပေါက်တဲမှာ၄ချက်ဒီအရင်ကြက်ကြက်ပောက်လေးမှာပဲเนาะ၄ချက်ထိုးမယ်ဒီအသားယောင်တဲ့ ดินิတော့တပေါက်တိုင်းမှာเนาะလေးဒါမျိုးရပြီဆိုရင်လေးခုမြောက်မှာစမတ်တို့ကပြန်ပြီးတော့ထပ်ပြီးတော့ဆင်ဆွဲရောင်ကိုပြန်ချိတ်မယ်ဆင်ဆွဲရောင်ချိတ်ပြီးရင်ဒီဘက်မှာတော့ပုံမှန်အတိုင်းပဲတပေါက်မှာတစ်ချက်စီနဲ့ထိုးသွွားလို့ရတယ်เนาะလေးတိုင်ပြန်ထိုးမယ် နိတောလေเนาะပြီးရင်အသားရောင်ပြန်ချင်းမြေခုမြေ ब ब ာက်မှာဆိုရင်အသားရောင်ပြန်ချင်းပြီးရင်အသားရောင် ਨੇ လေသဘောပေါက်ပြီလို့ထင်ပါတယ်เนาะ တ ाम ယိုဒီတောက်လေးမှာလေးချက်ထိုးပြီးရင်ပုံမှန်တိုင်းစွေမြတ်တို့ကဒီလိုမျိုးထိုးလိုက်မယ်เนาะဒီလိုမျိုးထိုးလိုက်မယ်ဒီလိုမျိုးထိုးလိုက်မယ်အစုံးကိုရောက်ပြီဆိုရင်လည်းဒီတောက်မှာဒီဘက်ကထိုးသလိုမျိုးလေးတိုင်းထိုးရမယ်เนาะတောက်မှာပြီးရင်ထိုးလိုက်မယ်ပုံမှန်တိုင်းဒီတောက်မှာလည်းလေးတိုင်းထိုးရမယ်เนาะဒီအခုစွေမြတ်တို့ထိုးသလိုမျိုးပေါ့เนาะကွိကွိလေးပြင်အောင်ထိုးရမယ်တောက်လေးတွေမှာ ဒီလ the ိုရှိရင်ဒီကနေပြီးတော့အဆုံးထိဒီနားကိုရောက်တဲ့အထိထိုးလာမယ်ဒီလိုရှိရင်ပြန်ကြည့်ကြမယ်နော်โอเคတော့ဒီမှာဆက်ရတော့ထိုးလာတာဒေါက်လေးတွေနော်ဒေါက်မှာတခုအဲ့လိုမျိုးနောက်ခုအဲ့တယောက်နဲ့တယောက်အယောင်တူချင်မှတူမယ်နော်အယောင်ကပုံသေနည်းလိုက်မှလုပ်မရဘူးကွက်တွေလည်းတူချင်မှတူမှာဆိုတော့လေယူထားတဲ့ site ကမတူဘူးဆိုတော့တယောက်နဲ့တယောက်နော်ဒီမှာ ဒီလိုမျိုးတဘောက်မှာ၄ချပ်ထူထားတဲ့နေရာလေးတွေ၄နေရာရှိရမယ်เนาะတ2 3 4เนาะဒါမျိုးရှိရမယ်ဆိုရင်ဒီနောက်ဆုံးကိုရောက်ပြီဆိုရင်ဒီနေရာမှာကြတော့ဆွေမတို့ကဒါမျိုးဓမ္မ3ခုရှိနေပြီเนาะတ2 3 3ခုဆိုရင်၄ไดပြအောင်ထူရပါမယ်ဒီနားလေးမှာပဲယူလိုက်မယ်တတိုင်ကိုဒါမျိုးเนาะဒါမျိုးเนาะ ဒီလိုရှိရင်ဒီမှာ2နှစ်3ထိတ်လေးမှာရှက်ကော်လေးနဲ့ချိတ်မယ်ရှက်ကော်ချိတ်တဲ့ချိန်မှာတခါရဲအယောင်ကိုပြောင်းပြီးချိတ်လိုက်မယ်เนาะဒါမျိုးလေးဖြစ်သွားမယ်ဒါဆိုရင်ဆွေမြတို့ကတယောင်ကိုနှစ်တန်းထိုးရမှာဆိုတော့အဖြူဆိုအဖြူနေရအဖြူမဟုတ်ဘူးစင်ဆွဲဆိုစင်ဆွဲနေရတာယောင်ဆိုတာယောင်နေရနဲ့ပြန်သွာရမယ်ပြီးရင်ဒီမှာဖွတ်ပြီး3ချက်တက်မယ်ဒီမှာကြာတော့ဆွေမြတို့ပြန်မလှဲ့ဘူးเนาะပြန်မလှဲ့ပဲနဲ့ ထဲနဲ့အပြင်ထိုးသွားတော့မယ်။ဒီအစလေးကိုပါတဲသွားရမယ်နော်။ပြီးရင်ဒါဖို့ပြီး၃ချက်ကတိုက်တဲ့တိုင်းစားပြီးရင်နောက်ထပ်နှစ်တောလေးဒါမျိုးလေးကူရမယ်နော်။ပြီးလို့ရှိရင်လေးကူမြောင်းမှာပုံမှန်တိုင်းအยาวချိန်မယ်။ ပြန်တ2နိတောပြန်၄เนาะဒါမျိုးပြလို့ရှိရင်ဒီမှာရောင်ချင်အဲ့လိုပုံစံနဲ့ပဲဆွေမျိုးတို့ကထိုးသွားရမယ် เนาะหยองเฉิงๆๆไปတေ okay, no, so, donc, ာ့ပ no, so ုံမ so ှန်တိုင်းပုံမှန်တိုင်းထိုးတော့မယ်เนาะဒီထောက်လေးတွေကိုလည်းဂယူဆိုက်ဆီအောင်မလို့တော့ဘူးထိုးပြီးတော့ပတ်လယ်အစုံးကိုရောက်တဲ့အထိထက်ထိုးမယ်ပေါ့เนาะโอเคเนาะဒီမှာဆုမြတ်တို့ထိုးလာတာပတ်လယ်လုံเนาะဒါဆိုရင်ဒီလိုမျိုးကွေ့ကွေ့လေးဖြစ်နေပြီเนาะဒါမျိုးလေးဖြစ်မယ်ပေါ့တဘောကတော့ထိုးလာတယ်เนาะပတ်လယ်တွေ့လားထိုးလိုက်ပြီးဆိုရင်အစုံးကိုရောက်ပြီเนาะ ဆောင်တော်ရောက်ပြီဆိုရင်တော့ဒီမှာဒီနေရာမှာဆိုတော့အတော်လေးသဘောပေါက်ပြီလို့ထင်တယ်เนาะစမဲတို့ကပြန်မလှဲ့ဘူးเนาะသူ့ကိုပတ်လဲပတ်လဲပဲထိုးသွားတော့မယ်လေးခုမြောက်မှာတင်းနေသုံးလေးလေးခုမြောက်မှာဒီလိုပုံစံနဲ့စုံတတ်မယ်ဒီလိုရှိရင်ဆင်းဆွဲရောင်까요့မယ်အဆင်းဆွဲရောင်မ까요့ဘူးမှာလို့စမဲတို့ကဒီမှာနှစ်တန်းပြီးပြီဆိုတော့တားရောင်နဲ့တက်ရမယ်လीเนาะဒီဘော်တန်းကိုအဲ့တော့ဒီတားရောင်နဲ့ပဲဖြုတ်လိုက်မယ်เนาะပုံမှန်တိုင်း ပြီးလို့ရှိရင်ဒီမှာတေးနှစ်၃ဆိုတဲ့နေရာမှာရှက်ကော်လေးနဲ့ချိတ်မယ်။ဒီစလေးလေးတွေကိုပါတဲထားရမယ်နော်။ရှက်ကော်နဲ့ချိတ်မယ်နော်ဒါမျိုး။ပြီးလို့ရှိရင်ဖွွန်ပြီး၃ချက်တက်မယ်။ပြီးရင်ဒီမှာအောင်ချင်းပြီးပြီဆိုတော့ဒီစလေးကိုပါတဲထားပြီးလို့ရှိရင် အုံမှန်တိုင်းပဲဖြုတ်ပြီးသုံးခါကတိုင်တိုင်စားဖြစ်တဲ့အတွက်ဆွေမြတ်တို့ကဒီသားရောက်နေနောက်ထပ်တိုင်သုံးတိုင်းထပ်ထိုးမယ်နော်။ဒါမျိုးပြီးလို့ရှိရင်ဆင်ဆွဲရောက်ထပ်ချိန်မယ်။ နော်ဒီမှာဒါမျိုးပြလို့ရှိရင်တားယောင်ထက်ချင်းပုံမှန်တိုင်းပဲဒီလိုမျိုးပဲဆမက်တို့ကလိုချင်တဲ့အိတ်ဘယ်လောက်ထိအရှည်ရကြင်လဲအတိုင်းပဲထိုးသွားတော့မယ်ပတ်လည်ပတ်နေနော်အတိုင်းပဲထိုးသွားတော့မယ်ဆိုတော့ဒီမှာဆမက်တို့ကတားယောင်နဲ့ထိုးတယ်ဆင်ဆွဲယောင်လာတယ်တားယောင်လာတယ်ဆင်ဆွဲယောင်လာမယ်ပတ်လည်လာတယ်နော် ပက်လေလာပြီးဆိုရင်အစုံးကိုရောက်ပြီးဆိုရင်လည်းဆွေမြတ်တို့ကနောက်တစ်တန်းမှာဆိုရင်လည်းအသားဆိုအသားရောက်နေရာမှာဆိုသားရောက်ဆင်ဆွဲရောက်နေရာမှာဆိုဆင်ဆွဲရောက်အဲ့လိုပဲပြန် throw ရမယ်ပက်လေပက်လေပက်လေ throw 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 သွားလို့အရှိအရှိဘယ်လိုရချင်းလဲရချင်းတလောက်သာ throw သွားပါနော်ရချင်းတလောက် throw သွားဆွေမြတ်ကတော့ဘယ်နဲ့လက်မယူလဲဆိုတော့ကိုဆွေမြတ်လိုချင်တလောက် throw ပြီလို့ရှိရင်ပြန်တွင့်မယ်နော်ဒီလောက်ဆိုရင်သဘောပေါက်ပြီလို့ထင်ပါတယ်နော် စမြတ်တို့တကွက်မှာနှစ်တန်းနှစ်တန်းထိုးရမယ်အယောင်တူเนาะအသားအသားရောင်ဆင်စွဲအသားရောင်ဆင်စွဲနောက်တစ်တန်းဆိုလဲအသားရောင်ဆင်စွဲအသားရောင်ဆင်စွဲနဲ့ပဲပြန်ပက်ရမယ်ဆုံးကူမှာဆိုရင်ရှက်ကော်လေးနဲ့ချိန်ရမယ်အဲ့လိုမျိုးလေးပဲเนาะပုံတိန်နီးပက်လေပက်လေပက်လေကိုထိုးတော့ပါเนาะโอเคเนาะဒီမှာစမြတ်ထိုးလာတာစမြတ်လိုချင်တဲ့အရှိလောက်ထိထိုးလာတယ်ပေါ့เนาะဒီမှာဒီတိုင်းဒါအောက်အောက်เนาะအောက်ဘက်ဒီလိုမျိုးအမြင့်ကိုကိုလက်မကြော်ကြော်လောက်ထိစမြတ်ထိုးလာတယ်เนาะ ကိုလည်းမကြော်ကြော်တော့ထိုးလိုက်တယ်ကိုလိုချင်တဲ့အရှိလမ်းရောက်အောင်ထိုးလို့ရတယ်နော်โอเคကိုလည်းမကြော်ကြော်ထိုးပြီးပြီဆိုရင်စွမ်မတ်တို့ကဒီနေရာမှာခြစ်ဖြက်လိုက်မယ်နောက်နောက်ဆုံးမှာဒီအဆုံးတက်တဲ့တိုင်းကိုရောက်ပြီဆိုရင်ပုံမှန်တိုင်းဒီလိုမျိုးချိတ်ပြီးလို့ရှိရင်ဒီမှာရှက်ကော်နဲ့ပုံမှန်တိုင်းချိတ်လိုက်မယ်နော်ပြီးလို့ရှိရင်စွမ်မတ်တို့ဒီမှာခြစ်စားကိုဖြက်လိုက်မယ်နော် အဖြူဆောက်ကိုရောအနှခုစလုံးကိုဖျက်လိုက်တယ်ဒါမျိုးလေးပြလို့ရှိရင်ဒီဆလေးတွေကိုလေဆွေမြတ်တို့မသိမ်းပဲသိမ်းထားလဲရတယ်เนาะနောက်မှလက်လက်ချိုးကိုထိုးတဲ့ချိန်မှာတပါတဲ့သိမ်းသွားမယ်ဆိုလဲရတယ်เนาะဒါမျိုးလေးဒါမျိုးလေးထိုးပြီးပြဆိုရင်ဆွေမြတ်တို့ကအပေါကိုကျိုးကျိုးလုတ်ပြီးတက်မယ်ပေါ့เนาะကျိုးလုတ်ပြီးတက်မယ်ဆိုရင်ပထမဆုံးအမှတ်ချက်လေးခုရှာတာပါเนาะလေးခုရှာတာပြလို့ရှိရင်ဒီမှာ ဒီနေရာမှာသူမြတ်တို့အောက်ကတက်လာတဲ့ချိန်တို့ကတပောက်တန်းမှာလေးချက်ထိုးထားတဲ့နေရာလင်းရှိတယ်เนาะအဲ့ဒီနေရာလေးယာနေပြီးတော့အပေါကူတက်မယ်အပေါကူတက်ပြီးလို့ရှိရင်ဒီနားပေါ့เนาะဒီကနေတက်သွားတယ်ဒီနားပြီးရင်အထက်ကိုတ2 3သုံးတုံးမြောက်မှာမှတ်ကြည့်လေးခြေလိုက်နေပြီးရင်ဒီဘက်ကိုမှာလဲအဲ့လိုပဲဒီဘက်မှာလဲ စူမြတော်ပရမဆုံစတဲတဲ့ချိန်လုံးကတဘောက်မှာလင်းချက်ထူထားတဲ့နေရာလင်းရနေပြီးတော့တက်သွားမယ်တက်သွားပြီးလို့ရှိရင်ပေါ်ကိုရောက်ရင်တနှ3 3ခုမြောက်မှာမှတ်ကြည့်လေးတွေမှတ်လိုက်မယ်ပေါ့နော်ဒါမျိုးလေးတွေဒါကလက်ကျိုးလို့ဖို့အတွက်အမှတ်သားလေးတွေမှတ်မှတ်လိုက်တယ်ပေါ့နော်၄ဖက်စလုံး၄ဖက်စလုံးမှတ်လိုက်ပြီနော်ပြီးလို့ရှိရင်စူမြက်က ဒီဘက်တစ်ဖက်ချမ်းကိုအရင်ထိုးလိုက်မယ်เนาะပြီးမှဒီဘက်ချမ်းကိုထိုးပြပေးမယ်เนาะ Okay နော်ဒီမှာဆုမြတ်တစ်ချမ်းအရင်ထိုးဆန်းလိုက်တယ်ပေါ့เนาะဒါမျိုးအမြင့်ကတော့ကျိုးရဲအရှိကတော့လေးဆုမြတ်အာဆယ်မလောက်ထိယူထားတယ်ပေါ့နော်အဲဒါဆိုဆုမြတ်နောက်တစ်ဖက်ကိုထိုးပြပေးမယ်ဒီဘက်ကတစ်ချမ်းပြီးပြီဆိုရင်ဆုမြတ်တို့ဒီဘက်ကမှချိတ်ချိတ်ထားတဲ့တစ်ချမ်းကိုပေါ့နော်အဲဒီမှာ အလှဘက်ကနေပဲထိုးမယ်နော်ဒီမှာဆိုရင်ဆွေမြတို့ဆင်စွယ်နဲ့စရရမယ်ဖြုတ်လိုက်မယ်နော်ဖြုတ်ပြီးတော့ချီဝင်ချိတ်မယ်တားရောင်ဆိုတော့ဆင်စွယ်နဲ့ဝင်ချိတ်မယ်ဆင်စွယ်နဲ့ဝင်ချိတ်ပြီးလို့ရှိရင်ဖွတ်မီနှစ်ချက်ပဲထိုးမယ်တဘောကတော့လေဆွေမြတို့စပြီးတော့သူ့ကိုတဖြည်းဖြည်းတဖြည်းဖြည်းနဲ့ဒီလိုမျိုးလေးရှော့သွားရမှဆိုတော့လေနော် အပေါ်ကိုတေးသေးပြီးတော့တက်သွားရမှာဆိုတော့ဖို့မီ၃ချပ်နေရာမှာဒီမှာကြာတော့ရှော့မှာဆိုတော့၂ချပ်ပဲထိုးမယ်ဒီ၂ချပ်ထိုးလိုက်ချင်းဖြစ်အာတကွက်တတိုင်းရှော့တယ်ဆိုပြီးတော့သဘောမျိုးဖြစ်သွားတာပေါ့เนาะထိုးရင်ထိုးရင်သဘောပောက်သွားလိမ့်မယ်ဖို့မီ၂ချပ်ပဲတက်မယ်ပြီးရင်ပုံမှန်တိုင်းတိုင်ချီ၃တိုင်ထိုးမယ်เนาะတပေါက်မှာတစ်ချက်စီနဲ့တတိုင်း၂တိုင် သုံးတိုင်မြောင်းမှာဒါမျိုးနော်သုံးတိုင်မြောင်းမှာနောက်ထပ်ခြေစားတစကိုဝင်ထက်မယ်။เนาะဒါမျိုးပြလို့ရှိရင်ဒီစလေးလေးတွေကိုပါသိမ်းသွာမယ်တခါနဲ့နော်ထိုးလဲထိုးသိမ်းလဲသိမ်းသွာတဲ့ပုံစံမျိုးဒါပုံမှန်တိုင်းတားရောက်နဲ့အာလေးတိုင်ပြအောင်ထိုးမယ်ပေါ့နော် သမ يو ပြီးရင်အယောင်ချင်းပုံမှန်တိုင်းပဲเนาะပုံမှန်တိုင်းအပေါ်မှာထိုးလိုက်သလိုအဲ့အောက်ကထိုးလိုက်သလိုမျိုးအိတ်ကိုထိုးလိုက်သလိုမျိုးအယောင်ချင်းပဲပြီးရင်ဆက်ထိုးသွင်းမယ် ဒီလိုပုံစံတိုင်းကိုဆွေမြတ်တို့ဟိုဘက်ကမှတ်ချိတ်ချိတ်ထားတဲ့နေရာလေး ठी ရောက်အောင်ထူသွင်းမယ်ဒီမှာဒီကနေပြီးတော့ထိုးလာတာဒီမှတ်ချိတ်ချိတ်ထားတဲ့နေရာကိုရောက်အောင်တည်ထိုးလာမယ်เนาะပြီးလို့ရှိရင်ပြန်ကြည့်မယ်เนาะโอเคဒီမှာဆွေမြတ်ထိုးလာတာဒီနောက်ဆုံးကိုရောက်ပြီเนาะဒီအစလေးတွေကိုတွေလာတယ်เนาะနောက်ဆုံးကိုရောက်ပြီဆိုရင်ဒီမှာအာနှစ်တိုင်ကိုတိုင်ပြည့်အောင်လုပ်မယ်ပထမဆုံးပောက်မှာတိုင်ကိုဒါမျိုးလေးသိမ်းထားမယ်ပြီးရင်နောက်တစ်ပောက်မှာတိုင် ကိုဖြုံမယ်သုံးခုကြံပြီဆိုမှအကုန်လုံးဖြုံမယ်ဒါမျိုးရှော့လိုက်တာပေါ့နော်လေးတိုင်ကနေသုံးတိုင်ဖြစ်သွားအောင်ဒါကိုတိုင်တိုင်းဆိုပြီးတော့သတ်မှတ်လိုက်မယ်ပေါ့နော်ပြီးလို့ရှိရင်ဒီနားကိုရောက်ပြီးဆိုဆမြတ်တို့ပြန်လှဲ့မယ်ဖုန်မီနှစ်ချက်နဲ့လှဲ့မယ်ဒါဒီမှာရောက်မချင်းလာကြတော့ပုံမှန်တိုင်ဆမြတ်တို့ကတားရောက်ဆိုတားရောက်ဆင်ဆွဲဆိုဆင်ဆွဲနှစ်တန်းနှစ်တန်းထိုးရမှာမို့လို့တားရောက်နဲ့ပဲဖုန်မီနှစ်ချက်ထိုးပြီးတော့ပြန်လှဲ့မယ်နော် ไอ้กะนี่เนเนจี้หลาบิหม่โลย้ายပြရတာเนเนတော့ခက်တယ်ဗီဒီယိုย้ายပြရတာလေပြီးလို့ရှိရင်ဒီစလေးကိုကြတော့အထဲဘက်ကနေတဲ့မယ်နော်စမေတို့ကဒီအလှရဲ့မလှရင်မလှတဲ့ဘက်ရဲ့ပေါ့နော်အပြင်ကျတဲ့ဘက်ရဲ့အိတ်ထဲကျတဲ့ဘက်ရဲ့နှစ်ဘက်ဖြစ်သွားပြီးမို့လို့အထဲကနေတဲ့မယ်နော်ဒီလိုမျိုးအထဲကနေပြီးတော့အပေါ်တင်လိုက်မယ်ဒီဖြူအောင်စောက်ပေါ့နော်ပြီးရင်ဖုတ်မီးနှစ်ချက်ထိုးပြီးရင် ဒီအရင်ကြက်ကြက်ပောက်ထမ်းမှာမထိုးတော့ဘူးဒီဒုတိယပောက်ကနေစမယ်ပေါ့เนาะဒီနှုတ်မီးနှစ်တိုင်အားကြာတော့တိုင်ဆိုပြီးသဘောယူလိုက်တဲ့အတွက်ဒီကနေစရရမယ်เนาะနောက်တစ်ဘက်ကနေစရရမယ်တိုင်ပြီးရောက်ထတိုင်ဆိုရင်ချီအောင်ထက်မယ်เนาะဒါဆိုရင်သဘောကဒါမျိုးလေးနဲ့ပြန်လှည့်မယ်ဒီတန်းမှာ ดังโซยตะโพก็แน่ๆเลยยั่วบิแต้วบิไม่ติดตาเลยป้อเนาะดีตอนมาတော့ตိတ်บิไม่ติดตาတိဘူးဒီပုံစံเนี่ยတစ်ခါအရောင်လေးတွေချိန်ချိန်ပြီးတော့ပုံမှန်အတိုင်းပဲပို့เนาะထိုးထိုးသွားမယ်ပြန်ပြီးတော့ဒီကာကပြန်လှည့်တဲ့နေရလေးသိရင်စင်ပြေပြီးမို့လို့ဒီပုံစံလေးနဲ့ပြန်လှည့်မယ်ဒီလိုရှိရင်တစ်ခါပြန်ထိုးလာမယ်ဒီနားကိုယောက်ရင်တစ်ခါပြန်ပြမယ်เนาะ โอเคဒီမှာဆွေမြတ်တော့တံတန်းကိုပြန်လှဲ့လာတယ်เนาะဒီကနေမတိမသားလေးလှဲ့လာတာဒီဖက်စုံးကိုပြန်ရောက်ပြီးဆိုရင်ဒီမှာပုံမှန်တိုင်းပဲဆင်ဆွေยาวတဲ့တံတိုင်းကိုအရင်ထိုးထားတယ်เนาะပြီးမှဒီမှာနှစ်တိုင်းကြံသေးတယ်ပေါ့เนาะဒီအောက်မှာကနှစ်တိုင်းကိုတံတိုင်းလှုပ်လိုက်တယ်เนาะအဲ့ဒါလေးเนาะဒီမှာဒါဆိုရင်ဒီမှာနှစ်တိုင်းကြံနာကိုကြာတော့ဒီပေါက်မှာထိုးမယ်ဒါမျိုးပြီးရင်အဲ့မှာရင့်ပြီးတော့နောက်ထပ်တပေါက်မှာ ဒါမျိုးတုံးခုကြံမယ်နော်တုံးခုကြံမှာကိုဆွေမြတို့ကကြိတ်လိုက်မယ်ဆိုရင်ဆင်ဆွဲနဲ့နှစ်တန်းထိုးပြီးပြီဆိုတော့နောက်တစ်တန်းမှာဆိုရင်ဆွေမြတို့ကဒီယောင်ကိုချိန်ရတော့မယ်ဆိုရင်အဲဒါလေးတွေ ਆ ကြရတော့လေအောက်ခံအိတ်ကိုထိုးပြီးပြီဆိုတော့တီလောက်ပြီးထင်းတယ်နော်ဒါဆိုရင်အယောင်လေးကိုချိန်ရတော့မယ်ဒီတစ်စမှာပဲအယောင်ကိုချိန်လိုက်မယ်နော်ဒါမျိုးပြင်ဖို့မိနှစ်ချဲတက်မယ်ပြီးလို့ရှိရင်ပြန်လှမ့်မယ် ပြန်လှဲ့လို့ရှိရင်လေဒီအစကိုအထဲကနေတွေပေးပါနော်အဲ့ရဲထဲပေးကြတဲ့နေရာနေပြီးတော့တွေပြီးတော့ဒီမှာဒီကနေစမယ်နော်ဒီမှာတဒိုင်ထိုးလိုက်မယ်တားရောင်နဲ့တဒိုင်ပဲဒါမျိုးတဒိုင်ကိုမဖြုတ်ခင်မှာနှစ်ခုဂျန်တဲ့ချိန်မှာဆင်ဆွယ်ကိုပြန်ပြောင်းမယ်အဲ့လိုရှုပ်တော့မရှုပ်ဘူးနော်သဘောပေါက်ရင်လွယ်လွယ်လေးပဲ เส้นสวยกูเปลี่ยนแปลงไปแล้วใช่ยังเส้นสวยอย่างนั้นแหละปกติอันนี้เลขคู่สม่ําแล้วแน่ๆเลยอฉาล้อลงเหง็งเลยไล่ตาขนาดนี้อ่าဒီမှာเนาะหมาตွားပြီအထင်နဲ့မမှားဘူးတကယ်อ่ะဒီမှာเนาะတကယ်ဒါမျိုးလေးထိုးမယ်ဒါဆိုရင်ဒီမှာแน่ๆလေးပြပြတကွဲปยอดတော့มั้ยပေါ့เนาะตะกั่วสาปยอดတော့มั้ยဒါမျိုးလေးตะโบ้ปောက်တယ်เนาะဒါဆိုရင်ဒီမှာอย่างเชင်းပြီးတော့တစ်ခါဒီဖက်အစွန်ကို ยาเอาเปลี่ยนลาเมเนาะอซ้งโกยกปี้ซอยินตะคาเปลี่ยนจี้เปลี่ยนปะไปเมเนาะโอเคဒီမဆွေပြန်แหလက်ลาเลยเนาะပြန်แหလက်လာဒါဒီဖက်စုံကိုยกပြီဆိုရင်ဒီဖက်စုံมาจ้าတော့ပုံမှန်တိုင်းတားယောင်ချင်းလိုက်ပြီเนาะလေးလေးခုပြီလို့ပြင်းဒီမတစ်คู่နှစ်ခုပဲจั่นเลยဆိုတော့ตะบอยาได้ด้วยရှော့มั้ยဆွေတို့ကဆင်းဆွယ်ကိုတစ်ချက်ပြီးလို့ရှိရင်နောက်ထပ်တစ်ပေါက်มาတစ်ချက်ဒါမျိုး ပြီးရင်ဖြုတ်မယ်။အနောက်တန်းကိုကြာတော့ဆင်ဆွယ် net ပဲရမှာလीနော်နှစ်ခါနှစ်ခါရမှာဆိုတော့ဆွေမြတ်တို့ကဖို့မီနှစ်ချက်ကိုဆင်ဆွယ်လေး net ပဲထိုးလိုက်မယ်။ပြီးရင်လှက်မယ်။အာဗီဒီယိုထဲမှာလှက်ပြရတာတော့နည်းနည်းလေးခက်ခဲရှိပါတယ်နော်။သင်ချားလေးကြည့်ပေးပါ။လှက်ပြီးလုံရှိရင်တခါတည်းဆွေမြတ်တို့ကဒီလောက်ပဲထိုးမယ်ဆင်ဆွယ် net က နော်သူ့ကိုတ ქვენ စာပြောက်အောင်ဖျောက်လိုက်တော့မှာဆိုတော့ဒီတားရောင်ကိုဝင်းစင်စွဲဆောက်ကိုလှော့ပြီးတော့ဒီတားရောင်ဆောက်ကိုပဲဝင်းကင်ပြီးတော့ဒါမျိုးလေးတခါချိန်လိုက်မယ်နော်ဒါမျိုးလေးเนาะအထဲဘက်ကနေပြည့်ဒီအဲ့ရဲ့အထဲဘက်ကကြားတဲ့ဘက်ကပဲယူပြီးပါနော်ဆားတွေကိုပြီးရင်ပုံမှန်အတိုင်းဒီမှာတားရောင်နဲ့ထိုးတားရောင်ပဲတစ်ဒါခြစ်ဆက်ထားတဲ့နေရာလေးမို့လို့เนาะဒါကြောင့်ဒီလိုလေးဖြုတ်နေတာအမွေးလေးညစ် တ <s ays> ော့၄เนาะ၄ပြီးရင်ဆင်းဆွဲဆားကိုပြန်ไก่မယ်ပြန်ไก่ပြီးတော့ပုံမှန်အတိုင်းပဲဆင်းဆွဲဆားနဲ့ဟိုဘက်စွန်တီရအောင်ထိုးသွင်းမယ်အဲထိုးမသွင်းခင်ဆွေပြပြပေးမယ်เนาะအထဲနဲ့ပြင်နဲ့เนาะဒီမှာဒါအထဲမှာတော့ဒါမျိုးလေးရှင်းလေး၄လေးမယ်ဆွေတွေကအနားလိုက်တတ်အောင်မို့လို့ဗမာမဖြစ်ဘူးเนาะဒီဆားလေးတွေဒီလိုပေါင်နေလား ဒီမ e bueno? no? okay, ှာကြာတော့ဒါမျိုးလေးဖြစ်နေမယ်တွေ့လားအလှဘက်မှာကြာတော့ဒါမျိုးလေးเนาะဒီမှာโอเคဒါဆိုရင်ဆွေမြတ်တို့ထပ်တန်းနှစ်တန်းလောက်ပြောက်အောင်မယ်เนาะဒါဆိုရင်ဆွေမြတ်တို့ရဲ့ကြွက်လေးကတကွဲ့တော့ပျောက်သွားပြီဒီဘက်ကတကွဲ့ဒီဘက်ကိုຍောက်ရင်တစ်ခါပြပြီးမယ်ဒါဆိုလဲဒီဘက်မှာလဲတကွဲ့ပျောက်မယ်ပေါ့เนาะโอเคဒီဘက်ဆုံးကိုຍောက်ရင်ပြန်ကြည့်မယ်เนาะโอเคဒီမှာဆွေမြတ်တို့ပြန်ထိုးလာတယ်เนาะပြန်ထိုးလာပြီးဒီနားကိုဆုံးကိုຍောက်ပြီးဆိုရင်ဒီပုံစံလေး ਨੇ ဆုံးသက်ထားပြီးတော့ ဆွေမ like ြတို့ကအသားရ yeah, Mont ေ right ာင်စာကိ like ုပြန်ကင်မယ်။အသားရောင်စာကိုကင်မယ်နော်ပြီးရင်ပုံမှန်တိုင်းတစ်တိုင်းအရင်ထိုးလိုက်မယ်။ဒါမျိုးပြီးလို့ရှိရင်နောက်တန်းကိုတက်တက်တော့မယ်ဆိုရင်ဆွေမြတို့ကဒီမှာအသားရောင်ကိုထိုးရမယ်ဆိုတော့အသားရောင်နဲ့ပဲပြန်လှဲ့လိုက်မယ်နော်။ ဒါမျိုးလေးလုတ်ပြီးလို့ရှိရင်တားရောက်နဲ့ပဲဖြုံပြီးနှစ်ချက်ထိုးလိုက်မယ်ပြီးရင်ပြန်လှဲ့မယ်ပြန်လှဲ့မယ်နော်ဆမကဗီဒီယိုထဲမှာလေလှဲ့ပြရရတဲ့အတွက်နည်းနည်းတော့ခက်ခဲရှိတယ်နော်သေးချလေးပဲရေယူဆိုင်ကြည့်ပေးပါနော်ပြီးရင်ဒီစလေးကိုပါတဲသွားရမယ်နော်ဒီတားရောက်လေးနဲ့ဖြုံပြီးနှစ်ချက်ထိုးပြီးဆိုရင်ဒီမှာဒီကနေပဲလေးတိုက်ပြီးအောင်ထိုးသွားလိုက်မယ်ဒီတန်းမှာကျတော့ဒီလိုပုံစံနဲ့ပဲလှဲ့တယ်နော် ดินี่ตอดำยอเลี้ပြီးရင်စမဲတို့ဒီဆင်းရွယ်ကိုပြန်ပြောင်းမယ်เนาะဒီပုံစံလေးနဲ့လှည့်မယ်เนาะဒီမှာဒါဆိုရင်စမဲတို့သင်္ชาကြิ๋มမယ်ဆိုရင်တခွက်နှစ်คว่ य ปล่อยทัวบีป้อเนาะဒီဘက်ကตะกั่วปล่อยบี ဒီဘက်ကတကွက်ပြောက်ပြီးဒါဆိုရင်ဒီတန်းမှာအခုဆွေမျက်ဖြောက်ပြသလိုမျိုးပဲအဲ့လိုပုံစံလေးတိုင်းပဲတက်တက်သွားမယ်ဒီဒီမှာကျတော့လေအခုလှက်ပြတဲ့တန်းမှာကျတော့လေဒီနားမှာကျတော့ဖို့မိနှစ်ချက်နဲ့အာ ng ားတိုင်လိုမျိုးဖြစ်သွားတာပေါ့နော်ဒါလေးကဘာမှမဖြစ်ဘူးဆွေမျက်တို့နားတက်တဲ့ချိန်ဆိုရင်အသားရောင်လေးနဲ့ပဲလိုက်တက်မှာဆိုတော့လေနော်ဒီတကွက်ကဖုံးသွားလိမ့်မယ်အဲ့လိုမျိုးပုံစံဒီလိုပုံစံနဲ့ငဲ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 သွားမယ်နော်တွားလိုက်လာလိုက်တွားလိုက်လာလိုက် ငယ်သွားမယ်ဆိုရင်ဒီမှာเนาะဆုမြငဲသွားတာเนาะဒီမှာน้ําမလဲရင်ဒီမှာကြည်လို့ရတယ်ဒီပုံလေးကို screenshot ရိုက်ပြီးတော့ငဲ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 သွားတယ်ငဲသွားလို့အပေါ်ဟိုရောက်ပြီဆိုရင်မငယ်ခြင်းတော့ဘူးဆင်ပြေသွားပြီငယ်မငယ်ခြင်းတော့ဘူးဆိုရင်ဒီနားဟိုရောက်ရင်ပေါ့เนาะဒီနားဟိုရောက်ရင်ဖွင့်ပြီးနှစ်ချမ်းနဲ့မတဲတော့ဘူးနှစ် quyển နဲ့တဲတော့မဲ့နေရမှာဆိုရင်ပုံမှန်တိုင်းဖွင့်ပြီး3တိုင်3တိုင် အဲ့လိုမျိုးနဲ့လှက်မယ်ဖုတ်ပြီးသုံးတဲ့ပဲပြန်လှဲ့ပြီးတော့ထိုးသွင်းမယ်ဒီဟာကိုတယောက်နဲ့တယောက်တူချင်းမှတူမယ်နော်ဆီဆီလေးရချင်ရင်လည်းဒီလိုမျိုးနှစ်ကွက်နဲ့ဆီဆီထိုးသွင်းလို့ရတယ်နော်ပြီးရင်အတိုင်းကြည့်မယ်ကိုထိုးလာတဲ့ရိုးရဲ့အရှိကဘလောက်ရှိပြီလဲဆိုတာမျိုးတွေပေါ့နော်ဒါမျိုးကိုလိုချင်တဲ့လက်မလောက်ရအောင်ဒီထိုးသွင်းမယ်နော်โอเคဒါဆိုရင်ဆွတ်ရက်လဲအခုပြတဲ့ဘက်ကို ပြောင်းထိုးသွွားလိုက်မယ်နော်သဘောပေါက်ပြီဆိုတော့လीနော်ထိုးသွွားပြီးရင်ဆုံးကိုရောက်ရင်ပြီးသွားပြီဆိုရင်ပြန်ကြည့်မယ်နော်โอเคတော့ဒီမှာဆုမြထိုးလာလိုက်ပြီနော်ဆုံးကိုရောက်တဲ့အထိနှစ်ဖက်စလုံးတပုံစံတည်းဓာမျိုးဖြစ်သွားမယ်ဒီမှာအကြတော့လေဒီနေရာလေးတစ်ခုကဆုမြနှားထိုးမိလို့အပေါက်ပြည်ဘက်ကိုရောက်သွားတာခြီဆောက်ကိုနှားပြီးတော့တည်မိလို့လေနော်ပြီးလို့ရှိရင်ဓာမျိုးဖြစ်သွားပြီဆိုရင်ဒီမှာခြစ်ဖြတ်လိုက်မယ်တကယ်လို့ခြစ်ဖြတ်လိုက်လို့လေအကွက်လေးတွေကဟိုဟိုက ဒီလိုမျိုးလေးပြောင်းပြန်လေးမဖြစ်နေဘူးဆိုရင်ပေါ့เนาะတ꿕တလေးပို့ထိုးလို့ရတယ်ဥပမာဒီမှာတိနှနဲ့3နဲ့တက်ထားတယ်ဒီဘက်မှာတိနှနဲ့3နဲ့တက်ထားတယ်တက်ထားလို့ဆက်လိုက်တဲ့ချိန်မှာဒီလိုမျိုးကွတ်တီမဖြစ်နေဘူးဆိုရင်တ꿕တဖက်ကိုပေါ့เนาะဒီတဖက်ကိုတ꿕လောက်ကြော်ထိုးရင်လည်းဘာမှမဖြစ်ဘူးအိတ်ကဆောင်းသွားတာမျိုးဘာမျိုးမရှိဘူးပေါ့เนาะပြီးရင်ခြစ်ဖြက်လိုက်မယ်เนาะခြစ်ဖြက်ပြီလို့ရှိရင်ကိုသင်းကျင်တဲ့အစအရောင်ကိုရှိရှိလေးညှက်ထားတယ်ပေါ့เนาะ ဖြူစလေးကိုတော့ဆီမြက်ကတင်လိုက်တယ်ပြီးလို့ရှိရင်ဆီမြက်တို့ဒီနှစကိုချုတ်အလေးကိုသုံးပြီးတော့ချုတ်လိုက်ရုံပဲနော်ဒါမျိုးလေးဟိုဘက်ဒီဘက်နဲ့တေတေတက်တက်လေးချုတ်လိုက်ရုံပဲအစလေးတွေကိုတဲပြီးတော့လေเนาะဒါမျိုးလေးချုတ်သွားလိုက်ရုံပဲ โอเคだそうインฉุบตัวบาเนาะซองกูยောက်ตะทีโอเคติมาฉุบปีตัวปีสุยินสุเมตโดอะเท้เปมมาอสะเลตั้ไลเมเนาะอสะตั้ไลเมดีหลุชิยินดีอสะเลโกติ้งไลเมปอเนาะหลุเลเนาะดามิวเลติ้งไลเม သားဆိုရင်ဒီလိုပုံစံလေးရမယ်အဲ့လေးရပြီပေါ့เนาะပြီးလို့ရှိရင်ဒီနေရာလေးတွေကို जाकर ဆွေမြတ်တို့ကဆွေမြတ်မှာဆိုရင်ဒီအသားရောင်ကိုတုံးပြီးတော့အနှားလေးတွေတတ်မယ်ပေါ့เนาะโอเคဒီမှာအနှားထက်မယ်ဆိုရင်လေဒီကိုထက်ခြင်းနဲ့ခြစ်အောင်နဲ့တနေရာရမှာဝင်ချိန်လိုက်ပါเนาะတနေရာရမှာဝင်ထက်လိုက်မယ်เนาะဝင်ထက်ပြီးလို့ရှိရင် ผอมนี้จะใช้อหินตัดมั้ยပြီးလို့ရှိရင်တပောက်မှာတိုင်တူတစ်ချက်စီနဲ့ထိုးသွားမယ်အဲ့လိုတစ်ချက်အဲ့လိုတပောက်မှာတစ်ချက်စီเนาะတစ်ချက်ထိုးမယ်ပြီးရင်ဒီမှာလည်းတစ်ချက်တစ်ချက်เนี่ยအနှားလေးတွေကော့သွားမယ်เนาะတပောက်မှာတိုင်တူလေးတွေတစ်ချက်တစ်ချက်နဲ့ပြီးလို့ရှိရင်ဒီနဘေးစောင်းလေးကိုຍောက်လာပြီးဆိုရင်အတော့မှာကတစ်ချက် ดีโลชี้ยินต่ายตะไไดเนี่ยมาต่ายโต2ขาแทมดิโลกัดละเลยเนาะตะขาปี้ยนอกแท้ดีปอกแทมาเปตะขาดามิ้ว2ขาแทมเปี้ยนนอกแทตะต่ายตะไไดเนี่ยมาเปียนแทมตะได2ต่ายอัลโลปี้ยนอกแทดีเนี่ยมา2ต่ายเปียนแท အလိုပဲတင်းတော်တလို့တင့်ရင်တင့်တယ်လို့ပေါ့နော်တိုင်တူလေးတွေကိုစိတ်ပြေသလို့လေးထည့်သွားရမယ်ဆုမြတ်တို့ကအရန်ကြီးလဲညောင်းထည့်လို့မရဘူးဒါမျိုးလေးเนาะဒီဟာကိုဒီရိုးရိုးတိုင်တူလေးတွေပဲเนาะဒီဟာကိုဒီမှာထည့်မယ်ထည့်မယ်ဒီပက်လင်ဒီအဆောင်ကိုရောက်တဲ့အထိထည့်မယ်เนาะအဆောင်ကိုရောက်တဲ့အထိထည့်သွားပါဒါပေမဲ့ဆုမြတ်ကလေအမထည့်ဘူး တကက်တကယ်ထည so ့်ရမှာနေ Death ာ်တကက်တကယ်တိုင်တိုလေးတွေထည့်သွာရမယ်ထည့်သွာရမယ်ဒါမှဆွေမျက်တို့ဒီအဲထဲမှာပိတ်ထားတဲ့ဒီအနာလေးတွေကိုဖုံးသွားမယ်ပေါ့နော်ထိုးသွားမယ်ဆိုရင်အနာလေးတွေကတားယောင်လေးနဲ့ကို့လိုက်တဲ့လုံမျိုးဖြစ်သွားတယ်ပေါ့နော်ဒါပေမဲ့ဆွေမျက်ကဟိုပထမဆုံးထိုးတဲ့ညောင်လေးမှာလဲနာမကုတ်ဘူးနာမကုတ်တာလေးကိုပိုကျိုက်တယ်လို့ခံစားရတယ်ဘာကြောင့်မှန်းလည်းမသိဘူးအဲ့ဒါကြောင့်အဲ့လိုလေးပဲသုံးဖြစ်တယ်နော်ဒီလိုမျိုးတကယ်တော့ဒီလိုမျိုးနာလေးကုတ်မယ်ဆိုလဲကို့လို့ရတယ်မကုတ်ဘူးဒီတိုင်းပဲ ຕົງຍິນແລ້ວໂຊຍແລະຕົງລຸຍໄດ້ເນາະນາກອດດາຕ້ອງໂຕລີ້ຫນແນ່ຕແຈຕແຈຕົວສົ່ງมาຍောက်ລຸຊິຫຍັງຊັກກໍລີ້ໂຕຕົງປີຕໍ່ສົ່ງຕັດໄລ່ຍົນເບປີລຸຊິຫຍັງເນາະຕ ף ອີຝແຜມາແລ້ວເບຈີວິນໄຊປີຕໍ່ປັດແລນາກອດຕົມແດ່ດາမျိုးລີ້ເບເນາະໂອເຄດາໂຊຍຍິນດີວິດີໂອລີ້ໂກດີມາເບອສົ່ງຕັດໄລ່ປາແມ່ເນາະອ່າລົງສິນພີຈາປາຊິຊິ